အစောပိုင်းကဒီလိုသားတယောက်အလိုဖြစ်တယ်ဆိုတော့ဒီမှာတယောက်ကိုအရင်ကနေတမေဦးကြလို့ဖြစ်တယ်သူတယောက်လည်းဖြစ်တာမဟုတ်ဘူးဆိုပြီးတော့ကုလေးရင်ထဲမှာဘာပဲဖြစ်ဖြစ်ငါတို့စက်ကျူးစားမယ်အဲ့ဒီသားကိုဘယ်တော့လဲသားလူကြီးမသေးရသေးဘူးလားအဲ့ဒီလိုပါသေးရကျွန်တော်ကြောင်းပါဒီလေးမိမတော့ဘာလို့လဲ။အော်အဖေနဲ့မရှိသေးလေ။သူတို့ကျမ်းမာရေးလည်းရှိသေးတယ်။ပြီးတော့သူတို့ဒီအသက်ကြီးလာရင်ပေါ့နော်။အဲ့ဒီပဲ။ကျွန်တော်မိမရောက်အောင်ကျွန်တော်မိမနဲ့ပဲကျွန်တော်နေရတော့ပါလေ။အခုကကျွန်တော်လည်းအဝေးမှာရောက်နေတယ်။ကျွန်တော်အဖေမိနဲ့ကောင်းမွန်နဲ့မနေရဘူး။အဲ့တော့ကျွန်တော်အဖေမိတို့ကျွန်တော်ပတ်စံနဲ့ရှားအောင်။အဖေနဲ့မိအသက်ကြီးလာပြီလေ။အသက်ကြီးလာတော့သူတို့ကျမ်းမာရေးအတွက်ရှိလာမယ်။ရှိလာတော့ကျွန်တော်နေနဲ့လည်းစိတ်ပူတယ်။ကျွန်တော်ငယ်ကလှုပ်ပြီးရတယ်ပေါ့။အဲ့တော့ကျွန်တော်နေနဲ့စိတ်ပူတယ်မိနဲ့ပဲ။